မရော်ကောင်းဆောင်တွေကိုအမေရိကန်နိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနကတန်ခတ်ပိတ်ဆို့လိုက်တာဟာကုန်တိတ်ခါထိခိုက်စေတာကလွဲလို့ဘာတက်ရောက်မှုမှမရှိနိုင်ဘူးလို့လေလာသုံးသက်သူတွေကပြောပါတယ်။ကိုအားကသတင်းပေးပို့ထားပါတယ်ရှင်။တမရော်ကာကွယ်ရေးဦးစီးချုပ်အပါအဝင်တမရော်ထိပ်ပိုင်းခေါင်းဆောင်လေးဦးနဲ့မိသားစုဝင်တွေကိုဗီဇာပိတ်ပင်လိုက်တယ်လို့အမေရိကန်နိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနကဇူလိုင်လ16ရက်နေ့ကထုတ်ပြန်လိုက်တာပါ။မြန်မာတမရော်အနေနဲ့ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ပြည်ပခါတွေမှာလူ့အခွင့်အရေးချိုးဖောက်မှုတွေရှိနေတယ်ဆိုတဲ့ဆွဆွဲချက်နဲ့အခုလိုပိတ်ပင်လိုက်တာလို့ဆိုထားပါတယ်။ဒီလိုတန်ခတ်ပိတ်ဆို့လိုက်တာဟာကုန်သိက္ခာရထိခိုက်စေတာကလွဲလို့ဘာတက်ရောက်မှုမှမရှိနိုင်ဘူးလို့လေလာသုံးသက်သူတွေကဆိုပါတယ်။နိုင်ငံခြားမသွားရရင်လည်းဘာမှမဖြစ်ဘူးပေါ့နော်တောင်အာဖရိကမှာပြေးလိုက်တဲ့ခါကျတော့တောင်အာဖရိကကဒီအဲ့တော့ဟိုပေါ့နော်လူပြူစုကပေါ့နော်လူပြူစုကသူက Dutch အနေနဲ့လေအင်္ဂလိပ်အနေနဲ့လေသူတို့တို့ကကြတော့ဒီလိုပြေးပြလိုက်တယ်ဆိုတာကဒဏ်ခတ်တယ်ဆိုတာကသူတို့ကတကယ် shock ပဲသူတို့အဲ့ဒါနဲ့တိုင်းနေတာအင်ဒိုနီးရှားတပ်မတော်ဟာနိုင်ငံရေးအာဏာကိုဆွန့်လွှတ်သွားတာကအဓိကကအင်ဒိုနီးရှားတပ်မတော်အရာရှိတွေကအမေရိကန်ပြည်ထောင်စုမှာလက်ကျင့်ထားခဲ့တဲ့လူတွေကြီးပဲအဲ့တော့ဒီအခွင့်အရေးကိုဒီ engagement ကိုအမေရိကန်စုကမမလုပ်ရမှာဘူးမလုပ်ဖက်နဲ့ isolation ကိုသွားတာဟာအဲ့ရလုပ်ရဟာတကယ်တော့ဘာမှအကျိုးမရှိဘူးလို့ပြောချင်တယ်။ဒါမှမဟုတ်ပြောရေးဆိုရင်ရှိသူပြောသလိုပဲအဲရုပ်ပိုင်းဆိုင်ရာကတော့သူတို့ဒီကိုယ်တိုင်ရောသူတို့မိသားစုတွေကိုယ်တိုင်ရောမသွားတဲ့အတွက်ပြဿနာတော့မရှိဘူးပေါ့ဒါမှမဟုတ်ဂွန်ဆိခဲပိုင်းရာတော့ထိခိုက်တာပေါ့တော့တမ်မတော်အနေနဲ့ဒီနိုင်ငံမှာဝန်ဆက်တဲ့တမ်မတော်ဂွန်သိခါရှိတဲ့တမ်မတော်တရားဖြစ်ဖို့လိုမယ်ဆိုလို့ရှိရင်တော့ဒီအချက်တွေကယူဆရမယ့်အချက်တွေဖြစ်မယ်လို့ထင်ပါတယ်။မြန်မာတမ်မတော်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ဆိုတဲ့လူ့အခွင့်အရေးချိုးဖောက်မှုဆိုင်ရာဆွဆွဲချက်တွေကိုစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းဆောင်ရွက်နေပြီးနိုင်ငံတကာအသိုင်းအဝိုင်းအနေနဲ့မြန်မာနိုင်ငံကိုအချိန်နဲ့အခွင့်အရေးပေးအပ်ဖို့လိုမှာဖြစ်တယ်လို့နိုင်ငံတော်တမ်မတော်ယုံပြောရေးဆိုခွင့်ရှိသူဦးစောထေကပြောပါတယ်။ဒါမှခိုင်မာတဲ့အစီရင်ခံစားတဲ့ဆောင်ထုတ်ပြန်နိုင်မှာဖြစ်ပြီးပိတ်ဆို့အရေးယူမှုတွေဟာရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ကိစ္စရပ်တွေကိုဖြေရှင်းဆောင်ရွက်တဲ့နေရာမှာအထောက်အကူမပြုတဲ့အပြင်လက်ရှိမြန်မာနိုင်ငံရင်ဆိုင်နေရတဲ့ပြဿနာတွေစိန်ခေါ်မှုတွေကိုပိုပြီးခက်ခဲစေမှာဖြစ်တယ်လို့ဆိုပါတယ်။ဒီပြဿနာကိုကြီးတဲ့အခါကျတော့နောက်တန်းအကြီးမြင့်မှုနဲ့ကျွန်တော်ပြည်ရင်းအကြီးမြင့်မှုနဲ့တော့တူမှာမဟုတ်ဘူးဗျ။ဒါတော့ဒီရခိုင်မှာစစ်ရသွေးမှုကျူးလွန်နေဆိုရဲဆွဆွဲမှုတွေကတော့အများကြီးပဲ။ဒါပေမဲ့ဒီကြားမှာဘာဖြစ်လဲဆိုတော့အင်းတဲ့ကိစ္စနဲ့အေးအေးယူတဲ့လူတွေကိုလူချင်းချမ်းသာကိုနဲ့လာပိုင်းနဲ့ပြန်လှုပ်ပေးတဲ့အခြေအနေမျိုးတွေပေါ်လာတဲ့အခါမှာနိုင်ငံတကာအနေနဲ့ယုံကြည်မှုပျောက်သွားတယ်ထင်ပါတယ်။အဲအဲ့ဒါကြောင့်မလို့နိုင်ငံတကာအနေနဲ့ကတော့သူ့ရဲ့နိုင်ငံကစံနှုန်းရကြည့်ပြီးတော့အေးအေးယူတာမျိုးဖြစ်မယ်လို့ထင်ပါတယ်။အမေရိကန်ကတော့တက်ရောက်မှုရှိနေတယ်လို့တွေ့တယ်ဗျာ။ဘာဖြစ်လို့လဲဆိုတော့တက်သူကတက်ကိုဖျားပေးနေတဲ့အချိန်မှာတက်နေတဲ့အစိုးရနဲ့ဒီ NLD အစိုးရနဲ့ဒီလုပ်စီခြင်းနဲ့သဘောဖော်ပြတာကိုတွေ့ရတယ်။ဒါပေမဲ့တကယ်တမ်းတက်အနေနဲ့ကတော့ NLD ဆိုရနဲ့တကယ်တမ်းဒီလုံလားမလုပ်ဘူးလားဆိုတော့စောင့်ကြည့်အောင်မယ်ပိုင်းလို့ထင်ပါတယ်။ဒါပြင်အစ္စရေးနိုင်ငံမှာပြုလုပ်မယ်ဆက်လက်နက်ပစ္စည်းဆိုင်ရာပြပွဲကိုမြန်မာတပ်မတော်အရာရှိတွေလာရောက်ဖို့ပြည်ဝင်ခွင့်ဗီဇာပိတ်ပင်လိုက်တယ်လို့အစ္စရေးနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။မြန်မာတပ်မတော်အနေနဲ့နိုင်ငံတကာလက်နက်ရောင်းဝယ်ခွင့်ပိတ်ပင်ထားမှုနဲ့ညှိစွန်းနေတဲ့အတွက်အခုလိုလှုံ့ဆော်လာလို့ဆိုထားပါတယ်။ကျွန်တော်အခါပါ